အားလုံးမင်္ဂလာပါညာကျွန်တော်ကတော့ဒီတော့ professional ကမှ training center ကျော်ပြရဖြစ်ပါတယ်ကျွန်တော်ဒီကဝါကနေပြီးတော့ကြာအမြင် platform ပေါ်မှာ professional software waterloo foundation ဆိုပြီးတော့အပိုင်းလေ့ကျင့်ကြပေးကြတာကိုဆိုရင်အပိုင်း6ရောက်လာနေပါပြီအပိုင်း6မှာကျွန်တော်တို့ရဲ့ဒီဘက်မှာတော့ဒုတိယအပိုင်းကိုဆက်ပြီးတော့ပါမယ်အပိုင်း6ရဲ့ဒုတိယအပိုင်းပါညာအဲ့တော့ကျွန်တော်တို့ဒီတော့ဆက်သွယ်နေတဲ့ solution ဆက်သွယ်လို့ရမယ်ဖုန်းနံပါတ်နဲ့ Facebook လိပ်စာတွေပဲဖြစ်ပါတယ်ကျွန်တော်တို့ကြာပေးနေတဲ့လက်ချင်ကန်တွေကိုသင်ခန်းစာတွေကိုတားမလဲဘူးဆိုရင်ဒီဖုန်းနံပါတ်ဒီလိပ်စာဒီ Facebook ဒီ Facebook လိပ်စာတွေကလည်းဆက်ကျွန်တော်တို့ကိုဆက်သွယ်မေးမြန်းဆက်သွယ်လို့ရပါတယ်ညာဟိုကျွန်တော်အပိုင်း6မှာတော့ပါတင်ခဲ့လေဆိုတော့အပိုင်း6ပထမပိုင်းမှာပေါ့နော် Java နဲ့ပတ်သက်ပြီး verb တွေကိုသင်ကြားပေးခဲ့တယ် verb ဆိုတာကျွန်တော်တို့ရဲ့ Java program တွေမှာရေးတာတဲ့အခါမှာလိုအပ်လာလို့ရှိရင် data တွေကိုသိမ်းဆဲနိုင်ဖို့အတွက်နေရာလေးတစ်ခုဆိုပြီးတော့ကျွန်တော်စာပြောပြီးတော့အပိုင်း6ကိုသင်ကြားပေးခဲ့ပါတယ်ပြီးသွားရင် verb ဆိုတော့ပါလေ verb ကိုဘယ်နေရာမှာဘယ်လိုလုပ်လို့လဲဘယ်နေရာမှာသိမ်းဆဲရလဲပြီးတော့ရှင်ဘာဘာကိုဘယ်လိုရေးရလဲဆိုတဲ့အကြောင်းအရာတွေကိုအပိုင်း6မှာလေ့ကျင့်ပြန်ကြားပေးခဲ့ပါခင်ဗျာအခုအပိုင်း6ရဲ့ဒုတိယပိုင်းမှာတော့ဒီဂတိုက်တွေအကြောင်းကိုကျွန်တော်တို့ပြောပါမယ်ကျွန်တော်ဘယ်လိုလို့ပြောရင်ဒီဂတိုက်ကမပါလို့မရဘူးကျွန်တော်တို့အပိုင်း6ရဲ့ပထမတိုင်းမှာလည်းပြောခဲ့ပါတယ်အခုဒုတိယပိုင်းမှာတော့အဲ့ဒီဒီဂတိုက်အကြောင်းကိုကျွန်တော်တို့တည်တည်ဝင်ဝင်သွားဖို့ရှိပါတယ်so java ရဲ့ data type မှာခွဲမယ်ဆိုရင် primitive type ရယ် non primitive type ရယ်ဆိုပြီးနှစ်မျိုးခွဲထားပါတယ်ဒါအောင်တို့တစ်ခါလေးပြောကြပါတယ် primitive type ကိုကျွန်တော်တို့ value type လို့ခေါ်ပါတယ်ဘာလို့လဲဆိုတော့သူတို့ကြုံရတာလေဒီ variable တွေကိုကျွန်တော်တို့ value တွေထည့်ရင် value တွေတိုင်ရောက်တယ် value တွေရှိနေတယ် value တွေထုတ်လို့ရတယ်ဒါကြောင့်ကျွန်တော်တို့ကသူ့ value type လို့ခေါ်ပါတယ်ဒီကျွန်တော်ရဲ့ non primitive type တွေကိုတော့ကျွန်တော်တို့က reference type လို့လည်းကျွန်တော်တို့ခေါ်ကြပါတယ်။ဘာလို့လဲဆိုတော့ဒီလိုမှကျွန်တော်တို့ကြော်ညာပြီးတော့ variable လုံးကြော်ညာပြီးတော့ဥပမာ class တစ်ခု interface တစ်ခု array တစ်ခု string တစ်ခုကျွန်တော်တို့ကြော်ညာလိုက်ပြီးတော့ဆိုတော့တန်ဖိုးတွေသိမ်းဆဲထားမယ်သူတို့ထဲမှာတန်ဖိုးတွေမရှိဘူး။သူတို့ထဲမှာ memory address တွေ RNA ပဲရှိပါတယ်။အဓိကမှာတစ်ဆင့်ပြန်ပြီးတော့တန်ဖိုးတွေကိုပြန်ပြီးတော့ reference လုပ်ပြီးတော့ပြန်ယူရတဲ့ data တစ်ခုပြင်ရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ java data type မှာနှစ်မျိုးရှိပါတယ် primitive data type နဲ့ non primitive data type နောက်တစ်မျိုးပြောမယ် value type နဲ့ reference type ဆိုပြီးတော့ကျွန်တော်တို့နှစ်မျိုးလေ့လာပါမယ်ဒါဆိုရင် java data type မှာနှစ်မျိုး primitive type non primitive type ဟုတ်ပြီ primitive type မှာ neutral value integer type float point type character type boolean type non primitive မှာ neutral value cluster interface type array type string type အဲ့လိုကျွန်တော်တို့ပြန်ခွဲတယ်ဆိုတော့ primitive type လို့ပြောတာဘာလဲလို့ဆိုတော့ကျွန်တော်တို့ဒီ primitive type တွေအရင်ကနေကနေခုနဲ့ကျွန်တော်ရှင်းထားပြီလားကျွန်တော်တို့လူတွေတောင်းနေပြီလားဘလို့လူတွေတောင်းနေရလဲ game ပြည့်တွေကိုတိုင်းဆဲမယ် game ပြည့်ဆိုတဲ့ကိစ္စကျွန်တော်လူတွေမှာလည်းရှိပြီသားပါ game ပြည့်ရှိလို့ game မပြည့်လည်းရှိပြီသားဟုတ်တော့ကျွန်တော်တို့က java ကနေ game ပြည့်အတွက် integer game ပြည့်အတွက် floating point ဆိုပြီးတတ်မှတ်လိုက်ပါတယ်ပြီးတော့လူတွေမှာစကားလုံးတွေရှိတယ်စကားလုံးတွေတင်ဆက်ဖို့အတွက် a တို့ b တို့ c တို့အဲဒီအတွက်ကျွန်တော်တို့က character type နဲ့ပြောပါတယ်ပြီးတော့အခြေအနေကိုတင်ဆက်ဖို့ရှိတယ်အခြေအနေကိုတင်ဆက်မယ်ဆိုရင်မှန်လားမှားလားဆိုတဲ့အခြေအနေအတွက်ကျွန်တော်တို့က boolean နဲ့ကျွန်တော်တို့တင်ဆက်ပါတယ်ဒါကြောင့်မလို့ primitive type ဆိုတော့ကျွန်တော်တို့ရင်ကနေကနေဦးကနေရှင်းထားပြီးသားဒီဆောက်ထားပြီးသား data type မျိုးစားတွေပါဟုတ်ပြီဒါကတော့ကျွန်တော်တို့ java ကနေပြီးတော့ကြာတိဆောက်ပေးလိုက်တဲ့ data type တွေပေါ့နော်ဒါကိုကျွန်တော်တို့က primitive type နဲ့ non primitive type လို့ခေါ်ပါတယ် java နဲ့တိဆောက်ပေးတာ class တွေ interface တွေ array တွေ string တွေဟုတ်ပြီကျွန်တော်တို့ဒီသင်ခန်းစာမှာ primitive type ကြောင်းကိုကျွန်တော်တို့အကျဉ်းပြောလို့ရမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ကြတော့အော်ဒီကျွန်တော်တို့ရဲ့သင်ခန်းစာမှာ class ကြောင်းနေ interface ကြောင်းနေ array ကြောင်းနေ string ကြောင်းနေမလာသေးပါဘူးဆိုတော့သူတို့ကြောင်းတွေကိုပြောပြီးတော့မှကျွန်တော်တို့ primitive type ကိုပြောရင်ပိုကောင်းပါလိမ့်မယ်ဒါပေမဲ့ lossy မှာတော့သူတို့တွေဒီ non primitive type ဖြစ်တယ်လို့ဆိုတာလေးမှတ်ထားပေးပါဒါပေမဲ့ကျွန်တော်တို့ string ကြောင်းတော့နိုင်ငံထည့်ပြဖို့ပေးသွားမှာပါလုံးဝမပြောတာပြောတော့မဟုတ်ပါဘူးဟုတ်ပြီ primitive data type မှာကျွန်တော်ပြန်ပြောမယ်ဆိုရင် integer float integer game ပြည့်တွေကိုတိမ့်မယ် integer နဲ့တိမ့်မယ် game ပြည့်တွေကိုတိမ့်မယ် floating point နဲ့တိမ့်မယ်စကားလုံးတွေကိုတိမ့်မယ် character နဲ့တိမ့်မယ်ခြေမျိုးတွေကိုတိမ့်မယ် volume နဲ့တိမ့်မယ်ဆိုပြီးတော့ကျွန်တော်သတ်မှတ်ထားပါတယ်တာတိမ့်မယ်လားမဟုတ်သေးဘူးအဲ့ဒီ integer မှာတောင်မှ
ဘာကျော်အင်လောင်းဆိုပြီးနောက်ထပ်၄မျိုးထပ်ကွဲသွားတယ်ထပ်ကွဲသွားပါလေသူတို့ကတော့ primitive ရဲ့ object တွေတိုက်လို့ခေါ်ပြီးတော့သူတို့ကတော့ primitive တွေတိုက်လို့ပဲကျွန်တော်တို့ခေါ်ပါတယ်သူတို့ဘလို့ွာသွားလေတော့သူတို့ object တွေသူတို့က class type တွေညာဒီမှာလည်း class ရှိတယ်ဒါသူတို့ user find class တွေဒါကြတော့ java တိောက်ပြီးကြတယ်ကိန်းပြည့်တွေကိုတင်ဆက်ဖို့အတွက် class type တခုဒါတော့ကိန်းပြည့်တွေကိုတင်မဲ့ primitive data type တခုဟောသူတို့အိန္ဒိယမှာတော့နောက်ထပ်၄မျိုး꿰သွားတယ်ဘာလို့꿰သွားလဲတင်ဆက်နိုင်တဲ့ပမာဏပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကနောက်ထပ်၄မျိုးထပ်꿰လိုက်ခြင်းလည်းဖြစ်ပါတယ်တင်ဆက်နိုင်တဲ့ပမာဏနဲ့တင်ဆက်နိုင်တဲ့အချိန်တွေပေါ်မှာမူတည်ပြီးတော့၄မျိုးထပ်꿰လိုက်ခြင်းလည်းဖြစ်ပါတယ်အဲ့လိုပဲကိန်းပြည့်တွေကိုတင်တဲ့ဒသမဂိန်းတွေမှာလည်းပဲအချိန်နေနဲ့တင်ဆက်နိုင်တဲ့ပမာဏဟောမူတည်ပြီးတော့နောက်ထပ်2မျိုးထပ်ခွဲပါတယ် character မှာတော့မခွဲပါဘူး boolean မှာလည်းမခွဲပါဘူးဟုတ်ပြီကျွန်တော်တို့အဲ့ကြောင့်လေးကိုဒီလောက်လေးပဲကျွန်တော်တို့ theory အပြင်သိခဲ့ရင်ပြင်ပါတယ်ကျွန်တော်ပြီးကြရင်လက်တွေ့ရေးပြပါပါလက်တွေ့ရေးပြမယ်ဆိုရင်အင်းလို့ပြောတယ်အင်းကြီးเออกูจะต้องเนี่ยสกรงว่า2မျိုးต้องเลยว่ะน้าชมมาตัววะเนี่ยบล็อกเนี่ยมาတော့မမှတ်နိုင်သေးဘူးဆိုရင်အင်နီဂျာနဲ့အင်းเนี่ยတူပဲလို့မှတ်ထားလို့ရပါတယ်အဓိကပါလဲဆိုတော့ကိန်းပြည့်တွေကိုတိမ့်မဲ့ primitive တွေကတိုက်တွေပါဟုတ်ပြီကိန်းပြည့်ဆိုတော့ကျွန်တော်ကိန်းပြည့်တစ်ခုလောက်တိမ့်ခြင်းတယ်မရကျွန်တော်တို့ဒီကလစ်ကနေပြီးတော့ java ရဲ့ rules တွေကိုသိတယ်ကျွန်တော်တို့ကိန်းပြည့်လည်းတိမ့်လို့ရမယ်ကိန်းမပြည့်တိမ့်လို့မရဟုတ်ပြီဆိုတော့ကိန်းပြည့်ပဲသင်လို့ရပြီအဲ့လိုမျိုးပဲကျွန်တော်တို့က IND close space ပို့လိုက်မယ် close space ပို့လိုက်မယ် pin integer ဟုတ်ပြီကျွန်တော် ix လို့ပေးလိုက်မယ်ပြီးသွားရင်ဒုတိယကိုတန်ဖိုးတစ်ခုထည့်ကြည့်မယ်40.4ဒီလိုတော့ထည့်လို့မရဘူးကျွန်တော်တသမ4.4ကျွန်တော်ထွက်လိုက်မယ်ဆိုတော့ကျွန်တော်ရဲ့ integer အစင်းကြီးဩဒါဆိုရင်ဒါလည်းပဲဂိမ်းပြေကိုတင်တာပဲဒါလည်းပဲဂိမ်းပြေကိုတင်တာပဲသူက primitive type နဲ့တင်တာသူက integer cluster object type နဲ့တင်စေတာပါဟုတ်ပြီဒီလောက်လေးနားလိုက်ခင်ကျွန်တော်တို့ဆင်ပြေပါတယ်ဘာပါပါလဲဘယ်လိုနေမှာပါတယ်တုံးလဲဆိုတော့ကျွန်တော်တို့နောက်ထပ်ဆက်လက်ပြီးတော့ပေါ်ပြပေးတော့ပါမယ်ဟုတ်ပြီကျွန်တော်လောက်တိခဲ့အဆင်ပြေပြီဆိုတော့ကျွန်တော်က primitive type ကိုတောင်းမှာဒီ primitive type ကိုတောင်းမှာကျွန်တော်ကပို့ရှင်းသွားအောင်ကျွန်တော် now chat slide ခုနဲ့ရှင်းပြပေးတာလေ primitive type မှာတောင်းမှာ2မျိုးထပ်ခွဲသွားတယ်ဟောဒီမှာ4မျိုးအဲ့ category 4မျိုးကိုကျွန်တော် type 2မျိုးနဲ့ကျွန်တော်တမ်းမှလိုက်ပါတယ်ဘယ်လိုလဲဆိုတော့ numerous type နဲ့ non numerous type ဆိုပြီးကျွန်တော်တမ်းမှလိုက်ပါတယ် numerous ဆိုတာကိန်းဂဏန်အတွက် non numerous ဆိုတာကိန်းဂဏန်မဟုတ်တာတွေအတွက် numerous ကိန်းဂဏန်မှာ integer နဲ့ floating point ကိန်းပြည့်နဲ့နံပါတ်မှာကိန်းပြည့်နဲ့ကိန်းမပြည့်နဲ့နံပါတ်တော်တွေမှာစကလုံးတွေနဲ့အခြေအနေတွေနဲ့လို့သတ်မှတ်လိုက်ခြင်းလည်းဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့အဲ့ဒီ numerous ကနေသတ်မှတ်လိုက်တဲ့ integer မှာတောင်းမှနောက်ထပ် byte your in long ဆိုပြီးတော့တိမ့်ဆဲနိုင်တဲ့ပမာဏနဲ့တိမ့်ဆဲနိုင်တဲ့ခြေနေရ၄မျိုးထပ်ကွဲပါတယ်။ floating point မှာတိမ့်ဆဲနိုင်တဲ့ပမာဏနဲ့တိမ့်ဆဲနိုင်တဲ့ခြေနေရ၂မျိုးထပ်ကွဲပါတယ်။non numerous တွေမှာတော့နှစ်မျိုးပဲရှိပါတယ်။ထပ်ပြီးတော့ခွဲသွားတာမျိုးရှိအောင်ခင်ဗျာ။ဒီလိုဆိုရင်အားလေးမြင်ပါလေ။အခုကျွန်တော်တို့ဒီ slide ကဘာနဲ့သွားလုပ်လဲဆိုတော့ကျွန်တော်တို့စောစောကပြောနေတဲ့ဒီ slide နဲ့ပုံစံတူတူပါပဲ။ကျွန်တော်ဒီလိုမျိုးပုံစံလေးထည့်သွင်းပြီးတော့ကြာ slide ပုံစံအဖြစ်ပေါ်ပြပေးလိုက်တာပါ။ဘယ်လိုမျိုးလဲ primitive type, non primitive type. primitive type မှာ numerous ရှိတယ် numerous မှာ integer နဲ့ floating point ရှိတယ်။အင်းဒီကမှာ by show in long ရှိပြီးတော့ floating point မှာ level flow ရှိတယ်။ Okay numerator တိုက်ရှိလို့ non numerator တိုက်လည်းရှိတယ် primitive မှာဟုတ်ပြီ non primitive တိုက်မှာ sorry non numerator တိုက်မှာ char နဲ့ boolean ဆိုပြီးရှိတယ်။နားလည်လို့ထင်ပါတယ်ဗျာ။
Okay, non primitive time မှာတော့ string တွေ array တွေ user defined class တွေ user ဆိုတာ programmer ကိုယ်ကိုယ်တိုင်သတ်မှတ်ပေးရမယ့် class မျိုးစားတွေပေါ့ဒါရှိပါတယ်တဲ့ non primitive type ကိုတော့ကျွန်တော်အများကြီးပြောလို့ရမှာမဟုတ်သေးဘူးပါဆိုတော့ array ဆိုတာလည်းကျွန်တော်မပြောရသေးဘူးကျွန်တော် class type တွေလည်းကျွန်တော်အများကြီးမပြောရသေးပါဘူး string တွေတော့နိုင်ငယ်သေးပါပြီဒါတွေကိုကျွန်တော်ပုံမှန်ပုံစံတစ်ခုအနေနဲ့ကျွန်တော်အေးလေးမှရေးသားဖော်ပြပေးပါမယ်ဘာပြပေးတော့ခင်မှာကျွန်တော်တို့ရဲ့အင်ဒီဂျာနိကနေဘာလို့ဒီလိုပိုင်ရှော့အင်လောင်းလို့ကွဲသွားလဲဆိုတော့ theory လေးကိုတစ်ချက်လေးနားထောင်ကြည့်ပါဦးခင်ဗျာ Okay ဒါကကျွန်တော်ခုနပြောလိုက်တဲ့ကျွန်တော်တို့ရဲ့ primitive type variable type ဒီမှာ primitive type နဲ့ object type ဆိုပြီးနှမျိုးကွဲသွားတဲ့ပုံစံလေးပါအဲ့ဒီမျိုးကဘယ်လိုကွဲသွားလဲဥပမာကျွန်တော်ဆိုတော့ရေးပြထားတယ် in ရဲ့ integer in ရဲ့ integer by နဲ့ by ဟောဒီ by နဲ့ by မှာတော့ slow တင်းနဲ့ slow ကြီးပဲကွာပါတယ်ဒါဆိုကျွန်တော်က slow ကြီးဆိုရင်အဲ့ဒီ primitive type တွေက object primitive type လို့တည်ပြီးတော့ကျွန်တော်တို့ရဲ့ slow တင်းဆိုရင်တော့ yoyo data type primitive type လို့ကျွန်တော်တို့သိရပါမယ်ဆိုတော့ object type ဖြစ်ခြင်းအပြင်ဘာဖြစ်လဲ object type ဖြစ်ခြင်းအပြင်ကျွန်တော်တို့ရဲ့ဒီ data type variable တွေက variable တွေကကျွန်တော်တို့ရဲ့object ဒီပိုင်ဆိုင်တဲ့ property နဲ့ method တွေကိုအသင့်ခေါ်သုံးလို့ရမယ့် data တခုဖြစ်သွားပါတယ်။ပြီးကြရင်ပြပြပေးပါမယ်။ particle ရေးပြပေးပါမယ်နော်။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့မှတ်မှာကကျွန်တော်တို့မှတ်ပေးရမှာကဒီလိုမျိုး integer နဲ့ int နဲ့ဘာကွာလဲဆိုတော့သူက object တိုင်းသူတို့တူတွေက primitive view တိုင်းဒီမှာတော့ floating point ကိုဆိုထားတယ်floating point မှာ devil flow ရရှိတယ် devil flow ရမှာဘာကွာသွားလဲဆိုတော့ flow တေးသေးနဲ့ flow ကြီးကြီး devil ကြီးကြီးနဲ့ devil တေးသေးနဲ့ကွာသွားပြီးတော့ကျွန်တော်ရဲ့ object type တွေဖြစ်ပေါ်လာခဲ့ပါတယ်ဆိုတော့ဒီ object type တွေမှာလည်းပြောရမယ်ဆိုရင် string type တွေလည်းပါပါတယ်ဟုတ်ပြီเนาะ string type တွေကလည်းပဲကျွန်တော်တို့ object type user တွေမှာပါပါတယ်ဟုတ်ပြီညာရင်မျိုးပါနဲ့ကျွန်တော်တို့ရေးပြပါမယ်။ Clause မှာ theory နေနဲ့နာဝတော့နားရင်ထောင်ကြည့်ပါ။ကျွန်တော်ပြောလိုက်တဲ့ဆိုတော့နှစ်ခုဒီ integer type မှာတောင်းပါဘာလို့ဒီလိုမျိုး၄မျိုးကွဲသွားရသလဲဆိုတော့အကြောင်းရင်းကတော့ခုလိုမျိုးလေးကျွန်တော်တို့ရဲ့သိမ်းဆဲနိုင်တဲ့ပမာဏနဲ့သိမ်းဆဲနိုင်တဲ့ value ပေါ်မှာမူတည်ပြီးတော့ဘာကျော် in ဒီလိုမျိုးလေးခေါ်သွားပါလေ။Batch your A law. Batch your A law. Floating point. ဒါကတော့ကျွန်တော်တို့ရဲ့ဓမ္မဂိမ်းလေးပါ။ဆိုတော့ကျွန်တော်တို့ဒီပြောပြနေတဲ့အကြောင်းအရာလေးကိုနားယူမအောင်ဆိုရင်ခဏခဏနှထောင်ကြည့်ပါ။ကျွန်တော်ပြကြနေစံပြရေးပြပါမယ်။အဲကျွန်တော်တို့ဒါကိုတိတ်စမ်းပြီးတော့ကြာလုံးဝရှင်းပြပေးထားတဲ့ Jupyter file တွေကတော့ကျွန်တော်တို့fees နဲ့ရောင်းချပေးသွားမှာဖြစ်ပါတယ်။ရောင်းချပေးသွားတဲ့တန်ဖိုးကိုလည်းကျွန်တော်တို့မြန်ယူ platform ပေါ်မှာကြေညာပေးသွားပါမယ်။ကျွန်တော်တို့မြန်ယူကပဲဝယ်ကျွန်တော်တို့ရဲ့ Facebook page ကနေပဲဝယ်ကျွန်တော်တို့ရောင်းချပေးသွားမှာဖြစ်ပါတယ်။ဟုတ်ပြီ။အဲဒါပေမဲ့ကျွန်တော်တို့ရောင်းချတဲ့ version ကိုဝယ်ရင်လည်းရလို့နားလည်လို့ရအောင်ကျွန်တော်တို့ပြောသွားပေးမှာပါ။ရောင်းချသွားပေးရတဲ့ version တွေမှာတော့ကျွန်တော်တို့တကယ် project ပုံစံလေးတွေassignment ပုံစံလေးတွေရေးပြပေးသွားတာတွေကိုကျွန်တော်တို့ရောင်းချပေးသွားမှာဖြစ်ပါတယ်။ဟုတ်ပြီ။ဦးကျော်ကဘာလို့ပြောရလဲ။ကျွန်တော်တို့ set သူပြမှာထည့်သွင်းနိုင်တဲ့ value ဘာလို့ကျွန်တော်တို့ရဲ့ by short in long ဆိုပြီးခွဲသွားတာကွာ။ဒီလိုလေးပြောမယ်ဆိုရင်တော့ by ထဲမှာminus 128ကနေ plus 129ဒီကျွန်တော်သိမ်းဆဲနိုင်တယ်အဲ့ဒါကြော်လို့တော့သိမ်းလို့မရအောင်ထက်ကြော်ပြီးတန်ဖိုးထည့်လို့မရအောင်အဲ့တော့ဘာလို့ပြောလို့ရှိရင်ကွန်ပျူတာမမိုရီမှာ8 bit လောက်နေရာယူသွားမယ်ဒါလေးကိုကျွန်တော်တို့လက်တွေ့လေးလောက်ကြည့်ဖို့လိုပါတယ်ဒီစရာလေးကိုတေချာလေးကြည့်ခဲ့ပြပါမမိုရီပေါ်မှာသိမ်းဆဲသွားတဲ့ site ကို8 bit လို့ပြောပါတယ်8 bit ဆိုတာလေးကိုကျွန်တော်တို့ byte လေးနဲ့ပေါ်ပြပေးထားတာပါ bit နဲ့ byte နဲ့ relationship ကိုလည်းကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတွေမှာကျွန်တော်သင်ကြားပေးထားဖြစ်ပါတယ်ပြန်ပြီးတော့လေ့လာကြည့်ပေးပါအပိုင်း1နဲ့3လောက်မှာတော့ကျွန်တော်တို့ပြောပြပါတယ်
ဟုတ်ပြီအခုဥပမာကျွန်တော်တို့4 byte လို့ပြောထားတယ်4 byte ဆိုတာဘယ်သူ့ကိုပြောတာလဲ4 byte ဆိုတာက32 bit ကိုပြောတာပါကြီးကြီးလိုက်မယ်ဆိုရင်10 3 4 5 6 9 10 10ခုရှိတယ်10ခု4တန်းရှင်လေးလေး30နှစ်ကျွန်တော်က4 byte လို့ပြောရင်ပြောမပြောချင်ရင် 32 bit လို့ပြောပါဘယ်နဲ့ byte ခွာခြားချက်ကိုကျွန်တော်တို့ပြောခဲ့ပြီးသားဖြစ်ပါတယ်ဥပမာကျွန်တော်တို့က memory ပေါ်မှာ integer လို့ပြောလိုက်ခြင်းအပြင် 4 byte သို့မဟုတ် 8 bit နေရာယူသွားပါလိမ့်မယ်ကျွန်တော်တို့ memory ပေါ်မှာ MARK map ဆိုတဲ့ variable တစ်လုံးညွှန်ပြလိုက်မယ်အဲ့ညွှန်ပြလိုက်တဲ့ variable တစ်လုံးဒီ memory ပေါ်မှာ 4 byte သို့မဟုတ်8 bit နေရာယူသွားပါလိမ့်မယ်ဒီ3ညဒုံမုတ်တက်လေးတွေဒီ1 bit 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 memory ပေါ်မှာနေရာယူပါလေဒါကြောင့်လို့ပြီးခဲ့တဲ့ဒေတာလေးမှလည်းပြောပြတာပါအခုကျွန်တော်တို့ဒေတာလေးနဲ့ကြုံလို့ပြန်ပြီးနောက်တစ်ခေါက်ဒီဒီလေးပြန်ပြောပြပေးလိုက်တာပါဆိုတော့ memory ပေါ်မှာပေးနေ8 bit 60 bit 32 bit byte အဖြစ်နဲ့ကျွန်တော်နားလည်ရပါလိမ့်မယ်ဒါဘုရားကြီးဖြစ်ပါတယ်ကျွန်တော်တို့ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဘယ်ဘက်လုံးငယ်မှာဒီလောက်တန်ဖိုးသိမ်းဆဲနိုင်မယ်လို့လည်းမှတ်ထားခဲ့ပေးပါဦးဟုတ်ပြီကျွန်တော်တို့ရဲ့သင်ကြားမှု theory ဘိုင်းကဒီလောက်ပဲဖြစ်ပါတယ်ကျွန်တော်ပြီးကြရင်လက်တွေ့လေးရေးပြပေးသွားပါမယ်စပြီးတော့ကဲဒီကလစ်ပေါ်မှာဟုတ်ပြီကျွန်တော်ဒီပေါ်မှာဆက်လက်ပြီးတော့မရေးတော့ဘူးကျွန်တော်နောက်ထပ် class ကိုထပ်လည်လိုက်ပါမယ်လာနာမည်ကို CLS DYP type လို့ကျွန်တော်တို့ပြောလိုက်မယ်။ပြီးသွားရင်ကျွန်တော်တို့ public subject point main လေးထည့်ထားမယ်။ကျွန်တော်တို့ dummy run လို့ရအောင် finish လုပ်လိုက်မယ်။ဟုတ်ပြီ class ကိုဝင်လာပြီ။ကျွန်တော်ဒီ comment ကိုကြည့်ကြတော့ဦးတော်တော်တင်ပါ။ကျွန်တော်စပြီးရေးပြပါမယ်။ But short တို့အများကြီးနားလည်ရမယ်ဒီနေရာလေးမှာ။အဲဒါကိုကျွန်တော်က theory ပြောပြပြီးရ။ integer နော်ကျစားရမှာနော်။အဲ့ဒီအင်းလို့ပြောလိုက်မယ်အိုင်လို့ပြောလိုက်မယ်ပြီးသွားလို့ရှိရင်သူထဲမှာကျွန်တော်တို့တန်ဖိုးတစ်ခုထည့်မယ်ဟုတ်ကဲ့ int ကိုနိုးစပေးလေးပုံမယ် integer လို့ပြောလိုက်မယ်ချင်းသိနိုင်ပါတယ်သူရဲ့ရှေ့မှာစီပုံစံလေးပါလို့အဲ့ဒါ class ပါဟုတ်ပြီ object type ပုံစံအဖြစ်ကျွန်တော်တို့ယူလိုက်ပါတယ်အိုင်လို့ကျွန်တော်ကြီးပေးလိုက်တယ်သူထဲမှာကျွန်တော်တန်ဖိုးတစ်ခုထည့်ခဲ့လိုက်တယ်ဟုတ်ပြီ။ तू आ इंडिया टाइप လူလည်းပဲ इंडिया टाइप ဒါပေမဲ့ तू आ primitive इंडिया टाइप तू आ ကြောက် primitive object type ဟုတ်ပြီ။အဲ့နှစ်ခုဘာกว่าလဲ။ဟုတ်ပြီနော်။ဒါလေးကိုကျွန်တော်တို့စပြီးတော့ရေးပြကြပါမယ်။ဘာกว่าလဲဆိုတော့ကျွန်တော်သူ့ထဲမှာတိဆိုင်နိုင်တဲ့ပမာဏတွေကိုကျွန်တော်သိချင်တယ်ဒါကြောင့်မို့လို့ပိစဲနိုင်မဲ့ပမာဏကျော်သွားလို့ခေတာတက်တာပိစဲနိုင်တဲ့ပမာဏကိုကျွန်တော်မသိဘူးကျွန်တော်ရမ်းလုပ်တယ်။ဩလောက်တော့လက်ခံနိုင်တယ်တဲ့။ဒီလောက်ပြည့်လည်ရသေးတယ်။ဒီလောက်ပြည့်လည်ရသေးတယ်။ဒီလောက်ပြည့်လည်ရသေးတယ်။လက်ခံနိုင်တဲ့ပမာဏများသွားရင်ကျွန်တော်တို့စပြီးတော့range ကျော်သွားတယ်ဆိုတဲ့အကြောင်းကိုလာဖော်ပြပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့အင်းဆိုတာလေးကဘလောက်သိမ်းနိုင်လဲ byte ဆိုတာလေးကဘလောက်သိမ်းနိုင်လဲ long ဆိုတာလေးကဘလောက်သိမ်းနိုင်လဲဆိုတာလေးကိုကျွန်တော်ဒီမှာပြထားတယ်ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်တို့ကတကယ်ပုံစံအပြင်ရေးမယ်ဆိုရင်အစွာအစ် OUD ဆိုပြီးတော့ကျွန်တော်ဆက်ဆော့ခုထုတ်ကြည့်မယ်။တိစဲနိုင်တဲ့ပမာဏကိုကျွန်တော်ထုတ်ကြည့်ရင် I ဆိုတော့ဘာတူလဲ I ဆိုတော့သို့သောကျွန်တော်ညညာခဲ့ I သေးလေးပြပယ်လေးပဲဖြစ်ပါလေ I dot ခုချိန်မှာကျွန်တော်ပို့လို့ကျွန်တော်တို့မရနိုင်တော့ဘာကြောင့်လဲဆိုတော့ I ကကျွန်တော်တို့ရဲ့object type အပြင်ညွှန်ထားတာမဟုတ်ပါဘူး i သေးလေးကကျွန်တော်တို့ primitive ရိုးရိုး data type နဲ့ညွှန်ထားတာပါဒါကြောင့်မို့လို့ i ဆိုတဲ့ variable ရဲ့ noun မှာအသင့်သုံးလို့ရမယ် method တွေမရှိပါဘူးဟုတ်ပြီ i
ကျွန်တော်ရဲ့ level G ကိုပြောတာပါ။အာဒါကျွန်တော်တို့ object အပြင်ယူထားတာ I draw ဟော I draw ဆိုရင်မတ်တက်ကြီးကြလာပါလေ။ဒါကြောင့်ကျွန်တော်ဒီနေရာလေးမှာဘယ်တော့ theory နဲ့ပြန်ပြီးတော့ပေါက်ဆက်ပေးရမယ့်ပိုင်းလေးက integer လို့ပြောလိုက်တဲ့ object type ပုံစံ A လို့ပြောလိုက်တဲ့ primitive type ပုံစံinteger object type class type ဖြစ်လို့ကြောင်းမို့လို့ကျွန်တော်တို့မတ်တက်ကိုတန်းတုံးလို့ရတယ်ကျွန်တော်မတ်တက်တစ်ခုသို့မဟုတ် property တစ်ခုသုံးမယ်ခုကျွန်တော် maximum value လို့ပြောလိုက်တယ်အိုင်နဲ့မှထည့်သွင်းလို့ရမယ် maximum value ဘယ်လောက်ရှိသလဲသူတော့ကျွန်တော်ဘယ်လောက်တန်ဖိုးထည့်လို့ရလဲကျွန်တော်တတ်မှတ်ထားတဲ့တန်ဖိုးဘယ်လောက်ကျော်သွားရင်ထည့်လို့မရဘူးဘယ်လောက်ကျော်သွားရင်ထည့်လို့ရရဆိုတဲ့mass value လေးကိုကျွန်တော်လမ်းပြီးတော့ကြာခေါ်လိုက်ပါတယ် mass value ဆိုတဲ့ field လေး mass value ဆိုတဲ့ property လေးကိုကျွန်တော်လမ်းခေါ်လိုက်တယ်ကျွန်တော်တို့ ranking ပဲ okay ပေးလိုက်တယ်ဟော integer ဆိုတဲ့ type တစ်ခုမှာအများဆုံး mass value သိမ်းဆိုင်နိုင်တဲ့ပမာဏက1.4 ਨੇ ကျွန်တော်တို့ဖော်ပြထားတဲ့သွားကြည့်အောင်ပါ integer 1.4 okay minus value လည်းသိနိုင်ပါတယ်တဲ့ plus value လည်းသိနိုင်ပါတယ်လို့ဆိုပြီးတော့ဖော်ပြတာပါ minus value ဒါတို့ကျွန်တော်အငယ်ဆုံးတစ်ခုတော့ထုတ်ကြည့်မယ် not copy ကူးလိုက်မယ် control v maximum value ရတယ်လို့ minimum value လေးကျွန်တော်ထုတ်ကြည့်ပါ minimum valueပြလာလိုက်မယ်။အော်ဒီလောက်တန်ဖိုးအများဆုံးသိမ့်နိုင်ပြီးတော့ဒီလောက်တန်ဖိုးအနည်းဆုံးသိမ့်နိုင်တယ်။ဒီတန်ဖိုးချက်နေတာခုတော့ကျွန်တော်တို့ကိုထက်ပြီးတော့သိမ့်စေလို့မရနိုင်ဘူး။ဟုတ်ပြီ။တန်ဖိုးတိပဲသိမ့်နိုင်မယ်။တန်ဖိုးတက်နေသိမ့်လို့ရတယ်။ဒီတန်ဖိုးထက်ညာသိမ့်လို့မရနိုင်ဘူး။လေးရှင်းပဲရတယ်။လေးကူမရအောင်။နားလည်နိုင်မယ်ထင်ပါတယ်။ဆိုတော့ဒီကပြောနေတာပါလေဒီကပြောနေတာနှစ်ချက်ပြောသွားတယ်ဆိုအပေါ်မှာလည်းလိုမျိုးပဲကျွန်တော်တို့ copy ကူးပြီးတော့ကျွန်တော်ကိုးလေးကိုဖြတ်ပြီးတော့ထည့်လိုက်မယ်တက်ခဏနိုင်တယ်လက်မခဏနိုင်တော့လက်မခဏနိုင်တော့လက်ခဏနိုင်တယ်နားလိမ့်မယ်ထင်ပါတယ်ကျွန်တော် i ကိုးလေး variable က in လေးနဲ့ i g variable က integer နဲ့primitive time နဲ့ object primitive time နဲ့ဆိုဘာကွာတော့လေကျွန်တော်ပြန်သုံးလို့ရမယ် method verb method property ကွာသွားတယ်ကျွန်တော် sys out ဆိုပြီးတော့ကျွန်တော်ရဲ့ i လေးရဲ့ job ဆိုပြီးတော့ကျွန်တော်အသစ်ပါလာမယ် property တွေ method တွေကျွန်တော်ရေးသားလို့မရပါဘူးဘာလို့ဆိုတော့ i ဆိုတော့ primitive unit တွေတိုက်ပြလို့မှာဟုတ်ပြီလို့ဆိုရင်နားလေးမြင်ချင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ data type တွေမှာ byte short int long ပြီးတော့မှကျွန်တော်ဒါလေးကိုပြောပြတာပြောပြမယ်လောလောဆယ်မှာ class type နဲ့ object type ပေါ့နော် object တော့မဟုတ် class type နဲ့ကျွန်တော်တို့ရဲ့ primitive u type ဆိုပြီးမျိုးကွာခြားတယ်ဖြစ်ပါတယ်ကျွန်တော်ခုရှင်းပြပြလိုက်တာ d slide လေးရဲ့ predicate ပုံစံလေးပဲဖြစ်ပါတယ်ဟုတ်ပြီစာလေးတွေကိုကျွန်တော်တို့ချက်ကြည့်ကြအောင်เนาะစာလေးတွေချက်ကြည့်အောင်စာကတော့ဒါဘုရားလေးကျွန်တော်ပြောတဲ့မှာပါသွားပါပြီကျွန်တော်ကခဏလေးအများကြီးလောက်ကြီးမသိဆဲခြင်းတိမ့်ဆဲလို့လည်းကျွန်တော်ရဲ့ data မှာမလိုအပ်ဘူးကျွန်တော်ယာခဏလောက်ပဲတိမ့်ဆဲတယ်ယာခဏလောက်ပဲတိမ့်ဆဲမှာကျွန်တော် a i equal to ဥပမာကျွန်တော်တိမ့်မဲ့တိမ့်ဆဲမဲ့ဒီနိုင်ရဲ့တန်ဖိုးတွေက129လောက်ပဲရှိနေ။အိုင်လို့ကျွန်တော်သုံးလို့မရတော့ဘာကြောင့်လဲ။ကျွန်တော်မှာဘယ်တစ်ပတ်လုံးအိုင်လို့ရှိတာနောက်ထပ်အိုင်လို့တက်ရှိလို့မရတော့ဘူး။အိုင်လုံးရှိမှအဆင်ပြေတော့မယ်။ဟုတ်ပြီ။ဒါလည်းကျွန်တော်ပြီးခဲ့တင်လာတာသိပြီသားပါ။ဟုတ်ပြီ။အဲ့တော့ကျွန်တော်က by ပုတ်လိုက် by ဟုတ်ပြီ။ i နော်။နေဦးကျွန်တော်ကဒီနေရာမှာ bb လို့ပဲပြီးလိုက်129ကျွန်တော်ဒီလိုသိနေရတာပဲဒီလိုသိနေရတာပဲဒီလိုသိခြင်းအဖြစ်ကျွန်တော်တို့ဒီလိုမတ်တပ်တွေခေါ်လို့ရမယ်ဒိုမို property တွေကျွန်တော်တို့ခေါ်လို့ရမယ်
ဒီလိုသိလိုက်မယ်ဆိုတော့ကျွန်တော်တို့ခေါ်လို့မရတာဒီနှစ်ခုကွာခြားချက်ပါနောက်တစ်ခုကျွန်တော်တို့အင်အားလို့ပြောလို့ရှိရင်ကျွန်တော်တို့ဒီအိုင်လေးက memory ပေါ်မှာဘယ်လောက်သိမ်းဆဲသွားမလဲဟုတ်ပြီနော်ဒီလေးက memory ပေါ်မှာဘယ်လောက်သိမ်းဆဲသွားမလဲ memory ပေါ်မှာဘာလို့ပြောရင်8 bit သိမ်းဆဲသွားပြီးတော့အဲ့လိုပြောတော့32 bit memory ပေါ်မှာသိမ်းဆဲသွားပါမယ်ကျွန်တော်တို့ကွန်ပျူတာ memory ပေါ်မှာလည်းပဲကြားဦးလားပါရှိမှာပါ 2 gig ပဲရှိတယ် 4 gig ရှိတယ် 8 gig ရှိတယ်ဆိုတော့ကျွန်တော်ရည်ရွယ်ချက် project တစ်ပုဒ်ဒီ memory ပေါ်မှာနေရာယူမယ်နေရာယူတဲ့အခါမျိုးမှာကျွန်တော်တို့တုံးခဲ့တဲ့ကျွန်တော်တို့ program မှာတုံးခဲ့တဲ့ variable တွေ type တွေကိုစစ်စစ်စစ်နဲ့ကျွန်တော်တို့byte ကြောင့်ညာတင်တာကို integer ကြီးကြောင့်ညာမိမယ်ဆိုရင်ကျွန်တော်ရဲ့ program ကြီးကမလိုအပ်ဘဲနဲ့ memory ဘယ်လောက်ရှိမှတုံးလို့ရပါမယ်ဆိုတော့ bridge counter ချက်အကြီးကြီးတွေထွက်လာပါလိမ့်မယ်အားလုံးသိမှာပါကျွန်တော်တို့ game ကြီးရဆိုလို့ရှိရင်ဘယ်လောက် memory ကြီးရှိမှဒီ game ကိုကစားလို့ရမယ်ဆိုတော့ counter ချက်တွေရှိပါတယ်အဲ့လိုမျိုးပါမယ်ကျွန်တော်ဘယ်ချက်ကြီးရေးသားပြီဆိုရင်မလိုအပ်ဘဲနဲ့ကျွန်တော်ရဲ့ type တွေကိုမမှန်ကန်ကန်ပြရခဲ့ဘူးဆိုရင်မလိုအပ်ဘဲနဲ့ကျွန်တော်ရဲ့ memory ပေါ်မှာနေရာစားတွေများမယ်ကျွန်တော်တို့ program ကိုတုံးဖို့အတွက်ကျွန်တော်ရဲ့ memory user စီရတဲ့တောင်းဆိုမှုတွေအများကြီးဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကတင့်တော်ပြီးမှန်ကန်တဲ့ type တွေကိုကျွန်တော်တို့ပြောရပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်က1.90လို့ကျွန်တော်ထည့်ခြင်းတယ်ဒီမှာအဆင်ပြေတယ်ဒီမှာတော့အဆင်မပြေနိုင်တော့ဘာလဲဆိုတော့ out of range range ကျော်သွားပြီကိုတည်ပေမဲ့ဒီတပမာဏကိုကိုသိတယ်အဲ့ပမာမူတည်ပြီးကျွန်တော်တို့ရဲ့ variable ကို type ကိုစနစ်တကျကြုံကြရအောင်ဟုတ်ပြီကျွန်တော်တို့ဒီ file memory ပေါ်မှာဘယ်လောက်နေရာယူသွားလဲလို့ဆိုတာမျိုးကျွန်တော်တို့စမ်းသပ်ကြည့်ပါမယ်ဆိုတော့ကျွန်တော်က sysout တစ်ခုထုတ်မယ် sysout ii.ဒီလိုတော့မရဟုတ်ပါပြီbb bb dot ဒီလိုလည်းမရဒုစရဆိုရင်ကျွန်တော်ကနောက်တစ်မျိုးလုပ်မယ် bw ဘာဒါလေးမြင်ထင်ပါတယ်ဘာကိုကျွန်တော်ပြောချင်နေလဲဆိုတော့ဒီနှစ်ခုပါပဲဘာ class ပုံစံ object ပုံစံဆိုတော့ကြောင့်မို့လို့ method property တွေတမ်းပြီးသုံးလို့ရမယ် java ကဒီစောက်ထားတယ် divide တွေ short တွေစလုံးကြီးတွေနဲ့ဒါကြောင့်မို့လို့ကျွန်တော်တို့က java ဆောက်ပေးထားတဲ့ property နဲ့ method တွေကျွန်တော်တို့သုံးလို့ရမယ်ဒီမှာကတော့သုံးလို့မရဘူးဟုတ်ပြီကျွန်တော်ခု bb equal to 10.127 ဒီလိုလည်းမရဘာကြောင့်လဲဘယ်လိုလုပ်ရအောင်လဲဘယ်လိုပဲနှလုံးတူလို့မရဟုတ်ပြီကျွန်တော်သုံးနေတယ်ဆိုရင်ဒီမှာ bb ပြီးတော့ဖြစ်ရမယ် bb နေတော့ကျွန်တော်တော့ခံလို့မရအောင်ဟုတ်ပြီကျွန်တော်ခု si z size ဆိုရဲသူရဲ့ property တခုကိုကျွန်တော်လမ်းပြီးသုံးလိုက်မယ်ဟုတ်ပြီ property ခုကျွန်တော်လမ်းသုံးလိုက်တယ်ဒီကောင်ကပါထွက်လာမယ်ကြည့်ရအောင်နော် maximum value minimum value ကဒါထွက်တာတည်ပြီးသားဖြစ်ပါလိမ့်မယ်အခုကျွန်တော်တို့ထပ်ပြီးကြံရလိုက်တယ်ပြီးတော့ bb dot size ဆိုပြီးကျွန်တော်ပြောလိုက်တယ်ပါကွာတော့လည်းကြည့်ရအောင်ပါ run လိုက်မယ် okay ပြီးလိုက် shit ဒီ shit ကဘာကိုပြောနေတာလဲ byte ဆိုတာ memory ပေါ်မှာ8 bit နေရာယူပါတယ်8 bit ကိုပေါ်ပြနေတာပါဒီ size ဆိုတာကဒီ data ရှိတဲ့ variable byte data ရှိတဲ့ variable တစ်လုံးရဲ့ memory ပေါ်မှာနေရာယူသွားမဲ့ပမာဏပေါ်ပြနေမဲ့ဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ဒီမှာတစ်ခါထပ်ဆန်းကြည့်မယ်ဆက်ဆောင် i dot size size ဟုတ်ပြီ i dot size run ကြည့်မယ်32ကိုတွေ့ရပါလိမ့်မယ်32ကိုတွေ့ရပါလိမ့်မယ်အဲဒီ32ကကျွန်တော်တို့ရဲ့ဒီလက်ရှိရှိနေ32ပဲဖြစ်ပါတယ် integer size memory ပေါ်မှာ integer နေရာယူမဲ့ size but memory ပေါ်မှာနေရာယူမဲ့ size ဒါကိုကျွန်တော်တို့ပေါ်ပြခြင်းပဲဖြစ်ပါတယ်ခင်ဗျာအကြောင်းမလို့ကျွန်တော်တို့ variable ညားတဲ့အခါမျိုးမှာ time နဲ့ size ပုံမှာမူတည်ပြီးတော့ကျွန်တော်တို့ quota ချက်လေးဖြစ်သွားပါတယ်အာကျွန်တော်တို့ဒီလိုတွေကိုလေ့လာပြီးတော့ကျွန်တော်တို့ရဲ့ data type တွေကို
side လေးတွေပြီးသွားရင်ထည့်လို့ရမယ့်တံပိုးလေးတွေကိုထည့်သွင်းပြီးတော့စမ်းသပ်ကြည့်နေပါတယ်ဒီလိုမျိုးစမ်းသပ်တဲ့ပုံစံနဲ့ပါမဲ့ tutorial တွေကိုတော့ project ပုံစံအဖြစ်ကျွန်တော်တို့ရောင်းချပြီးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီနောက်ဆိုရင်တော့ကျွန်တော်တို့ပြောပြခဲ့တဲ့ပုံစံတိုင်လေးတွေကိုသဘောပေါက်နားလည်သွားပြီလို့ထင်ပါတယ်နောက်တစ်ပတ်အပိုင်း9ရဲ့3မှာကျွန်တော်တို့ပြန်ပြီးတော့ကြာတိုက်တွေကိုတည်တည်ဝင်ထပ်ပြီးတော့ကျွန်တော်တို့ကျောင်းသားတွေဆန်းတက်လို့ရအောင်ကျွန်တော်တို့ပြောပြပေးသွားပါဦးမယ်ဘလို့ဒီတိုက်တွေမှာဘလို့တံမိုးတွေတင်ဆဲမယ်ဆိုတာလေးကိုကျွန်တော်တို့ပြောပြပေးသွားပါဦးမယ်ခင်ဗျာโอเคဒီလောက်ဆိုရင်တော့ကျွန်တော်တို့ဒီနေ့သင်ကြားပေးသွားတဲ့အပိုင်း9ရဲ့ဒုတိယပိုင်းကိုနားလည်နိုင်မယ်ထင်ပါတယ်။ဟုတ်ပါပြီ။မင်းနဲ့ရှေ့အတန်ခမ်းသားတွေမှာတင်ကြည့်လေ့ကျင့်ကြည့်ပြီးသွားလို့အားထုတ်ပြီးသွားလို့မေးမြန်းချင်တယ်ဆိုတော့ဒီဖုန်းနံပါတ်တွေဒီ Facebook လေးစာရင်းလေးစင်မေးမြန်းလို့ရပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။